မင်္ဂလာပါကြော channel ပြန်နေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ကြော booster ကလေးတွေအလုပ်ဘယ်လိုလုပ်လဲဆိုတဲ့အကြောင်းရယ် PWM ဆိုတာဘာလဲကြောဘို့ဘယ်လိုမြင့်တင်ရမလဲဆိုတဲ့အကြောင်းကိုကျွန်တော်လေ့လာထားအောင် basic ကာရလေးကိုတုံးပြီးတော့ပြန်လည်ဝင်မြောက်ခြင်းပါတယ် Okay ထုံးစံတိုင်းကြောဗီဒီယိုလေးကိုတွေ့ကြည့်ရအောင်ပါဘို့မြင့်တင်တဲ့နေရာမှာအဓိကလိုရတာ coin ဖြစ်ပါတယ်အဓိကကြော coin တွေကိုဒီအဟောင်းနေရာမှာထားတာဖြစ်ပါတယ်ကျွန်တော်ဒီ indicator လေးသုံးပါတယ်ပြီးရင်တော့ကြော 555 IC လုပ်မယ်ကြော indicator ကိုဒါမျိုးပုံစံမရလို့ရှိရင်ဒီလိုမျိုးအဝိုင်းနဲ့ indicator သုံးရပါတယ်ပြီးရင်ရော transistor သုံးမယ်ပြီးရင်တန်ဖိုးပြောင်းကြော resistor လေးသုံးမယ်ပြီးရင် capacitor diodeဒီဝိုင်းတော့ကျွန်တော် resistor ဖြစ်ပါတယ်ဒီမှာကျွန်တော်တို့ 1NF သို့မဟုတ် 1004 capacitor တစ်လုံးပါပါမယ် Okay ကျွန်တော်ဘိုးမြင့်တင်ပြီးမှမလုပ်ခင်ကျွန်တော်ဒီ current လေးဘာမှသုံးများလဲဆိုရင်ကျွန်တော် 3.7 to 12 ဖို့ 3.75 ဖို့ power bank ကတ်တွေမှာအများဆုံးတွေ့နေပါတယ်ဘိုးမြင့်တင်တဲ့နေရာမှာကျွန်တော် capacitor diode indicator တို့ပဲဖြစ်ပါတယ်ကျွန်တော်မှာ 3.7 lithium battery မရှိတဲ့အတွက် 5.7 မှာဖြစ်ပါတယ်အတွက်ကျွန်တော်တို့5ဖို့ကိုတိုင်းရမလိမ့်မှုအတွက်ကျွန်တော်ဒီ3ဖို့မီလုံးကိုနှလုံးစီဆက်ထားပါတယ် Okay မီလုံးလင်းမလင်းကိုကျွန်တော်5ဖို့နဲ့တိုင်းရချိတ်ကြည့်ပါမယ် Okay နိုင်ငံသားလင်းပါတယ်ကျွန်တော်မီဒီအပေါင်းတို့တော့ကျွန်တော် capacitor နဲ့တိုင်းရိုက်ချိတ်ပေးလိုက်ပါမယ်ပြီးတော့ရင်တော့ကျွန်တော်ဒီ capacitor အပေါင်းကိုတိုင်းရောအနှုတ်ဘက်ချမ်းနဲ့ပိတ်ထားလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီတိုင်းဝက်အပေါင်းမချမ်းကို indicator နဲ့ချိန်လိုက်ပါမယ် power supply ကျိုးကိုတော့ကျွန်တော် indicator ဘက်မှာအပေါင်းကျွေးပြီးတော့ကျွန်တော်အနှုတ်ကျိုးတော့ capacitor နဲ့တိုက်ရိုက်ကျွေးလိုက်မှာဖြစ်ပါတယ်ဒီအနေထားရပြီဆိုရင်တော့ media တော့ကျွန်တော်လင်းသေးမှာမဟုတ်ပါဘူးဒီ media လင်းဖို့အတွက်ဆိုတော့93ချောင်းလုပ်ပါတယ်အဲတော့ကျွန်တော်တိုင်းဝက်အပေါင်းမချမ်းမှာကျွန်တော်ခဲလေးဆော်လိုက်ပါမယ်Okay ဒီလိုနေထားရပြီဆိုရင်တော့ကျွန်တော်ဒီနန်းကျိုးအစလေးကိုကျွန်တော် capacitor ရဲ့အနှုတ်နဲ့သွားခတ်ကြည့်ပါမယ် Okay ကျွန်တော်တို့ဒီ coin တွေကိုမတည်ငြိမ်တဲ့ကျွန်တော် line တွေထည့်လိုက်တဲ့အခါမှာcoin မှာတစ်ဆင့်ကျွန်တော်မြင့်တင်တဲ့ဘို့ကို capacitor ရဲ့ရောက်ပြီးတော့ကျွန်တော်တို့မီလင်းမှာဖြစ်ပါတယ်ဒီလိုအချက်ပေါင်းများစွာကျွန်တော်အဖိတ်ဖွင့်လုပ်ပြီးတော့ကျွန်တော်မီဒီကိုတောင်းလျှောက်လင်းမှာဖြစ်ပါတယ်တောင်ခလုတ်လေးနဲ့လည်းကျွန်တော်အဖိတ်ပွင့်များစွာလုပ်ရပါတယ်တောင်ကျွန်တော် transistor လေးသုံးပြီးတော့ကျွန်တော်မြင့်တင်မှာဖြစ်ပါတယ် transistor ကိုခလုတ်တစ်ခုအနေနဲ့သုံးတာမကြည့်ရသေးဘူးဆိုရင် TV ရဲ့ description အောက်မှာထည့်ပေးထားမှာသွားကြည့်ရှုရပါတယ်ကျွန်တော် DME လေးတစ်စီသုံးပါတယ်ပြီးတော့ရင်တော့ကျွန်တော် emitter မှာအနှုတ်ချိပါတယ်ကျွန်တော်ခုနကဒိုင်းဝက်အပေါင်းမဲ့ချမ်းတော့ကျွန်တော် collector မှာချိလိုက်ပါတယ်ဒီလိုနေထားရပြီဆိုပြီးမဲ့ကျွန်တော် media တော့လင်းနေမှာမဟုတ်ပါဘူးတောင်ကျွန်တော်နန်းကျိုးလေးတချို့ကျွန်တော်2လက်မလောက်ဖြတ်လိုက်ပါဖြတ်ပြီးရင်ကျွန်တော် indicator ရဲ့ကျွန်တော်ဒီဘက်အပေါင်းမှာခဲဆော့ပြီးတော့ဘယ်ဘက်ဖြစ်ဖြစ်ညာဘက်ဖြစ်ဖြစ်ကျွန်တော်5ဘက်တမန်ဖုံ2ဘက်3ဘက်4ဘက်5ဘက်ထိပတ်လို့ရပါတယ်ကိုသုံးတဲ့ indicator ရဲ့ကျိုးအပိုက်ပေါ်မူတည်ပါတယ် Okay ဒီလိုနေထားဆိုရင်ကျွန်တော် transistor ချက်ပေါင်းများစွာခလုတ်ပိတ်ဖွင့်လုပ်ပေးပြီးတော့ကျွန်တော်ဘိုးအားမြင့်တင်တာဖြစ်ပါတယ် Okay ကျွန်တော်မီဒီလေးလင်းတာတွေ့ရမှာဖြစ်ပါတယ် Okay ဒီနည်းပိုင်းလေးကတော့ကျွန်တော်ဘိုးမြင့်တင်နေတဲ့အပိုင်းဖြစ်ပါပြီဒီဘက်မှာတော့ PWM ဆိုတာဘာလဲဆိုတော့ကျွန်တော်ပြပြမှာဖြစ်ပါတယ် PWM ဆိုတာ pure စွာချိန်နှုန်းဖြစ်ပါတယ် white ဆိုတာတော့ချက်တာပါ modulation ဆိုတာတော့ကျွန်တော်ဒီဟာလေးကိုပေါင်းထားတာဖြစ်ပါတယ် Okay ဒါလေးကိုကျွန်တော်555 IC လေးသုံးပြီးတော့ကျွန်တော် PWM ကိုလုပ်မှာဖြစ်ပါတယ် Okay 555 IC မှာကျွန်တော်စာလုံးအတက်ရှိတဲ့ဘက်ကနေပြီးတော့စာရည်ရမှာဖြစ်ပါတယ်ပင်နံပါတ်8ချောင်းရှိပါတယ် Okay 555 IC ကိုကျွန်တော်အမြဲတမ်းဆက်သုံးနေကြပုံစံဖြစ်ပါတယ်အဓိကသူ့ကို flip flop နေမှာလဲသုံးပါတယ်ကျွန်တော် inverter ဒီမှာဆိုရင် oscillator အဖြစ်လဲသုံးလို့ရပါတယ် Okay ကျွန်တော်2ကဲကျွန်တော်6ကဲကိုဆက်သုံးမှာဖြစ်ပါတယ်ဒါ 555 IC project တွေထဲမှာအမြဲဆက်သုံးနေကြပုံစံဖြစ်ပါတယ်ပြီးတော့ရင်တော့ကျွန်တော်4ရဲ့8ကဲကိုဆက်ပေးပါမယ်
Okay ဒီလိုလေးရသွားပြီဆိုရင်တော့ကျွန်တော်တို့1NF capacity တော့မဟုတ်104 capacity အပေါင်းတော့မရှိတဲ့ capacity ကိုကျွန်တော်တို့ pin number 1ရဲ့2ရဲ့ကိုကျွန်တော်တို့ check ပေးလိုက်ပါမယ်တို့ရပြီဆိုရင်ကျွန်တော် resistor ပါ resistor မှာဒီမှာ100 ohm 33 200 ohm 300 ohm 33မှာကိုသုံးမဲ့ကိုမြင့်တင်နေတဲ့ပိုးပုံမူတည်ရ resistor တန်ဖိုးတော့ကျွန်တော်ပြောင်းပေးရမှာဖြစ်ပါတယ် resistor တော့ကျွန်တော် pin number 3မှာချိန်ပေးလိုက်ပါမယ်ဒီလိုပြီးရင်တော့ကျွန်တော်တန်ဖိုးပြောင်း resistor တန်းကီသုံးထားပါတယ်ဒါမျိုးမရှိရင်ကျွန်တော်ဒီလိုမျိုးအကြီးပေါ့သုံးလို့ရပါတယ်တန်းကီပဲသုံးပါပြီးတော့ရင်တော့ကျွန်တော် pin number ကျွန်တော်ဒီ6ခု8ကိုကျွန်တော်ဒီတန်ဖိုးပြောင်း resistor 6တော့3ကြောင်းတိုင်းဆက်ပေးလိုက်ပါ Okay ကျွန်တော်ဒီလိုမျိုးရပြီးသွားပြီဆိုရင်တော့ကျွန်တော် transistor မှာသွားပြီးချိန်မှာဖြစ်ပါတယ်transistor မှာကျွန်တော် base collector emitter ရှိပါတယ် base မှာကျွန်တော် resistor ကိုချိန်ပေးပါမယ်ကျွန်တော် emitter မှာတော့ capacitor ရဲ့အနုတ်ကိုချိန်ပေးပါမယ်ပြီးတော့ရင်တော့ diode ကျွန်တော်ဒီဘက်အနုတ်ဘက်ခြမ်းကိုတော့ capacitor အပေါင်းဘက်ခြမ်းမှာပိတ်ထားပါမယ်ပြီးတော့ရင်တော့ကျွန်တော် collector မှာ diode အပေါင်းဘက်ခြမ်းကိုခေဆောပါမယ်ပြီးတော့ရင်တော့ကျွန်တော်ဒီမှာတွဲဖို့ဘိုးမြင့်တင်မဲ့တွဲတော့မီတီလေးချိုးမတော့အောင်မီတီကို3လုံး series ဆက်ထားပါတယ်ခံမှန်းကြည့်တွဲဖို့တော့ရှိပါမယ်ဒါတော့ကျွန်တော်မီတီအပေါင်းတို့တော့ capacitor ရဲ့ကျွန်တော်အပေါင်းတို့မှာတိုင်းရိုက်ကျွေးလိုက်ပါမယ်Okay ပြီးရင်တော့ကျွန်တော် coin လေးချိန်ပါမယ် coin လေးကျွန်တော် transistor ရဲ့ကျွန်တော် collector မှာချိန်ပါမယ်ပြီးတော့ရင်တော့ကျွန်တော်ဒီဘက် indicator ဘက်မှာကြိုးစားလေးတစ်ချောင်းထုတ်ပြီးတော့ကျွန်တော် IC ရဲ့ pin number ကျွန်တော်4ရဲ့8ကဲကိုဆက်ထားတဲ့နေရာမှာကျွန်တော်တနေရာကိုကျွန်တော်ခဲဆိုလိုက်ပါကျွန်တော်နောက်ထပ် capacitor အနုတ်ဘက်ကြိုးစားတစ်ခြားထုတ်ပြီးတော့ကျွန်တော်ဒီဘက် IC number pin number 1မှာကျွန်တော်အနုတ်စာလေးကိုချိန်လိုက်ပါပြီးဝိုင်းတော့ကျွန်တော် power ကြည့်ပါမယ် power ကြိုးတော့ကျွန်တော်ဒီ capacitor ရဲ့အနုတ်မှာလည်းကျွေးလို့ရသလိုကျွန်တော်ဒီ IC ရဲ့ဒီ pin number 1မှာလည်းကျွေးလို့ရပါတယ်ပြီးဝိုင်းတော့အပေါင်းကျိုးတော့ကျွန်တော်ဒီ pin number 4ရဲ့ရှေ့မှာချိန်တဲ့နေရာချိန်လိုက်ပါ Okay ဒီလိုအနေထားရပြီဆိုရင်တော့ကျွန်တော်စမ်းကြည့်ပါမယ် Okay ကျွန်တော်စမ်းကြည့်ပါမယ်မဆိုင်ငယ်ကျွန်တော်ဘို့ရောက်မရောက်ကိုမီတာရဲ့ကျွန်တော် test ski မှာ DC test ski မှာထားပြီးတော့ကျွန်တော်ဘို့ရောက်မရောက်ကိုအရင်ဆုံးလိုက်ပြီးတော့မီတာနဲ့ထောက်ကြည့်ပါမယ် Okay ဘို့ရောက်ပါတယ်ဘိုးရောက်တယ်ဆိုရင်တော့ကျွန်တော်အလုပ်လုပ်ဖို့အသေးချာနေပါပြီအဲ့တော့ကျွန်တော် preset လေးကိုနည်းငယ်ချိန်ကြည့်ပါမယ် Okay မီးလေးအနည်းငယ်တော့လင်းလာတော့တွေ့ရပါတယ်ဒါပေမဲ့ဒါလင်းလာတော့မတွေ့သေးပါဘူး Okay မီးလေးနည်းနည်းသာလင်းနိုင်ပါတယ်မီးနည်းနည်းသာလင်းနိုင်ပါတယ် Okay ကျွန်တော်သူ့ရဲ့ error ကကျွန်တော်ဒီသုံးထားတဲ့ indicator လေးကကျွန်တော်အပတ်ရည်နေတဲ့အတွက်မီးလေးရတာနေတာဖြစ်ပါတယ်အဲ့ဒါကြောင့်သူ့ကိုကျွန်တော်coin လေးကျွန်တော်ပတ်ထားတာမဟုတ်ဘဲနဲ့ coin လေးနှစ်ခုဆက်လိုက်ပါမယ် Okay ဒီလိုမျိုးဆက်ပြီးသွားပြီဆိုတော့ကျွန်တော်ပြန်စမ်းကြည့်ပါမယ်ဒီနေရာမှာကျွန်တော်3မဲ့ full ပုံမူတည်ပြီးတော့ resistor တန်ဖိုးကတော့ကျွန်တော်ပြောင်းပေးရတာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ transistor ကြီးလောင်ကျွမ်းတော့မှာဆိုလိုပါ Okay ဒီပိုင်းတော့ကျွန်တော်ဒီ PWM ပိုင်းဖြစ်ပါတယ် PWM ဆိုတော့ကျွန်တော်ဒီကျွန်တော် motor speed control ဒီမှာဟာကိုလည်းကျွန်တော် PWM လို့ခေါ်ပါတယ်ဒီမျိုးကျွန်တော်frequency ကိုအတိုးလျှော့လို့ရတဲ့ဟာတွေကိုကျွန်တော် PWM လို့ကျွန်တော်ခြုံပြီးတော့ပြောလိုက်တာဖြစ်ပါတယ် Okay ကျွန်တော် reset လေးကိုချိန်ပြပါမယ် Okay အရင်အားထက်အများကြီးပိုလင်းလာတာတွေ့ရပါတယ် Okay ဒါလေးကိုကျွန်တော် volt အထွက်လေးကိုသူ့ရဲ့လှုပ်ဆွဲထားပြီးတော့ကျန်တဲ့ volt လေးကျွန်တော်မီတာလေးနဲ့ထောက်ပြီးတော့စမ်းကြည့်ပါမယ် DC scale 50မှာထားပြီးတော့ကျွန်တော်တိုက်တာမှာဖြစ်ပါတယ် Okay အမြင့်ဆုံးကိုကျွန်တော်တို့ချိန်ထားပါမယ်
ဒီကောင်လေးကတော့ကျွန်တော်ဒီသူ့မှာထုတ်ပေးထားကျွန်တော်သုံးထားတဲ့transistor တွေ IC ရဲ့သူရဲ့ဒီ data sheet ပေါ်မူတည်ပြီးတော့ကျွန်တော် ampere ထုတ်ပေးတာဖြစ်ပါတယ်ဒါ basic current ဖြစ်လို့ကျွန်တော်100 ရာခိုင်နှုန်းအသုံးပြုလို့တော့မရပါဘူးမီးပွင့်ကျွန်တော်3 watt လောက်ပဲအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ဒါလေးကိုကျွန်တော်တွဲဖို့မီဒီပြောင်းထွန်းခြင်းနဲ့ဆိုလို့ရှိရင်ဒါမျိုးလေးတော့ပြောင်းထွန်းလို့ရပါတယ်โอเคကျွန်တော် reset ကိုအမြင့်ဆုံးတင်ထားပြီးတော့တိုင်းကြည့်ပါမယ်โอเคကျွန်တော်10 volt လောက်ထိတော့ကြံပေးပါတယ်โอเคဒီကောင်လေးကကျတော့ကျွန်တော်ဒီampere က1မပြည့်တပြည့်လောက်ပဲရှိပါမယ်သူရဲ့ ampere အရင်နေပါတယ်โอเคဒါလေးကိုကျွန်တော်ဒီ DC fan လေးမှာတွားပြီးတော့စမ်းကြည့်ပါမယ်ဒီစမ်းရင်ကျွန်တော်ဒီခတ်ကြည့်ပါမယ်โอเคကျွန်တော်ဒီ4အထွက်ကတော့တော်တော်လေးပြင်းပါတယ်ဒါပေမဲ့သူ့မှာ ampere မရှိပါဘူးခဏတတိထားမှာဒီလိုမျိုးခဏကျိုးမပူးနေပါဘူးပူးလိုက်လို့ရှိရင်ဒီIC 55 IC လေးပြတ်သွားတတ်ပါတယ်ဖုန်းမထွက်တာတော့ဘာလို့ဖြစ်တတ်ပါတယ်ဒီကျွန်တော်မီတာနဲ့ထောက်ကြည့်ရမှာ40 volt လောက်ထိတော့ဒီကောင်ကထုတ်ပေးတာတွေ့ရပါတယ်โอเคဒါလေးကျွန်တော် DC fan ခွဲဖို့ fan လေးမှာစမ်းကြည့်ပါမယ်ဒီ fan လေးကတော့ကျွန်တော်ဒီ6 volt လောက်နဲ့တင်အလုပ်လုပ်ပါတယ်ဒါပေမဲ့စမ်းကြည့်လိုက်ပါမယ်โอเคခဏမပူပါစေနဲ့ပူလို့ရှိရင်တော့ဒီကျွန်တော်ဒီ IC လေးတော့ထိပြီးတော့ပစ္စည်းတော့တက်ပါတယ်โอเคလင်းတာတွေ့ရပါတယ်တအားကြီးမှုတ်နေအောင်လေတာတော့မရှိပါဘူးသူမှာ ampere နဲတဲ့အတွက်တအားကြီးမှုတ်နေအောင်လေတာတော့မတွေ့ပါဘူးကျွန်တော်ဒီ90 ရာခိုင်နှုန်းလောက်ပဲလေနိုင်တာတွေ့ရပါတယ်โอเคဒါကိုကျွန်တော်ဒီမီတာလေးမှာချိတ်ပြီးတော့ကျွန်တော် preset လေး short ပြီးတော့ကျွန်တော်ကစားကြည့်ပါမယ်โอเค short သွားပါတယ်ဒီကောင်ရဲ့အများဆုံးပို့ထွက်နိုင်တာ40 volt လောက်ထိတော့မြင်ပေးနိုင်ပါတယ်ဒါပေမဲ့ဒီမှာကျွန်တော်အကောင်လုံး short ချလိုက်တာမီတာမကျပါဘူးဘာဖြစ်လို့ဆိုတော့လုံးမဆွဲတဲ့အတွက်မကျပါဘူးအဲ့တော့ကျွန်တော်ဒီ short ဖြစ်အောင်လုပ်ပြီးတော့ချကြည့်ပါမယ်โอเค short ဖြစ်အောင်လုပ်ပြီးတဲ့နေရာမှာကျွန်တော်ဒီကောင်က10 volt ကနေစပြီးတော့မြင်ပေးတာတွေ့ရပါတယ်โอเคမီတာလေးနဲ့ကျက်နေပါတယ်โอเค40 volt ဒီတော့ကျွန်တော်မြင့်တင်ပေးတာတွေ့ရပါတယ်โอเคဒါမျိုး quantity လေးတုံးရင်တော့ ampere ရကောင်းရနိုင်ပါတယ်โอเคကျွန်တော်ဆိုင်ကယ်မီဒီတွဲဖို့မှမစမ်းကြည့်ပါမယ်โอเคနည်းနည်းလေးသာလင်းပါတယ်ဒီကောင်မှာ ampere မရှိတဲ့အတွက်ဒါကလည်းမနေနိုင်ပါဘူးဒါကြောင့်10 watt မီဒီတွဲဖို့မီဒီမှာစမ်းကြည့်ပါမယ်ကျွန်တော် preset လေးကိုတင်ကြည့်ပါမယ်โอเคဒီကောင်က30 ရာခိုင်နှုန်းလောက်သာလင်းနိုင်တာတွေ့ရပါဖြစ်ပါတယ်โอเคကျွန်တော်ဒီလောက်ဆိုရင် booster cut လေးတွေအလုပ်ဘယ်လိုလုပ်လဲဆိုတာကိုအနေချင်းလောက်သိမယ်လို့မျှော်လင့်ပါတယ်โอเคဒါ basic current လေးဖြစ်တဲ့အတွက်100 ရာခိုင်နှုန်းတော့အသုံးပြုလို့မရပါဘူးโอเคဒီဗီဒီယိုရဲ့အကျိုးရှိမယ်ဆိုရင်တော့ like subscribe လုပ်ပေးလို့ရပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ပါမယ်အားလုံးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်